အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တတွေအားလုံးမင်္ဂလာပါဒါ Allen Haaland ကတော့တကယ်ကိုကြောက်ဖို့လမ်းမကောင်းတဲ့တိုက်စစ်မှုပဲ Premier League စာယုံမှာမရှိသေးဘူး Twin Go တွေတိုင်းတိုင်းနဲ့အခုလဲဒါ West Ham ရဲ့အဝေးကွင်းသွားပြီးတော့နောက်ထပ် Back to Back Hat Trick ပေါ့လေအာကျွန်တော်ပြီးခဲ့တဲ့ဘက်ကတော့အား Ipswich Town မလို့ပါဒါပေမဲ့ West Ham ရဲ့ကွင်းမှာသူတောက်လျှောက်ကိုသူများဆွမ်းအားကောင်းတယ်လို့အခု Allen Haaland ကရာဒီစာပွဲစဉ်တက်မှာတကူအတွင်းနဲ့နောက်အခုပြီးတော့မှအခုနောက်ထပ် hat trick ရတယ်အခုထပ်ပြီး hat trick ရတယ်ဒါ west ham နဲ့ပွဲမှာသူ hat chance အများကြီးမရဘူးအဲ့မှာ allen haaland နဲ့အဓိကကွာခြားသွားတဲ့အချက်ကဘာလဲဆိုတခြားတိုက်စစ်မှုတွေနဲ့ဥမာ arsenal မှာဆို harvest ရှိမယ်နောက်အပိုင်ခွင့်ရတယ်လို့အဲ့နေရာမှာ saka ရှိမယ်နောက်တခါ manchester united မှာ rashford တို့ hoyland တို့ဒါ liverpool မှာတခါကြီးမိုဆာလာဟိုစားလိုက်တာထားပါတော့နူညအပါဝတခြားကစားမှလေဒါပေမဲ့ဟာလန်ရဲ့ chance ကိုကြည့်လေဟာလန်ကသူရတဲ့ chance ကိုအကုန် convert လုပ်တယ်အဲ့ဒါကဟာလန်နဲ့ Manchester City ရဲ့အဓိက story ပဲအဲ့လင်ဟာလန်ကတကယ်စိတ်ချရတယ်တော့ Matthias Nunez ပေးသွားတဲ့ 1 by 1 ဆိုရင်ဥမာ Arsenal ဘွဲကနူဥစားဒီဘယ်လိုပြောမလဲဒီ Harvard နဲ့ similar ပဲဒါပေမဲ့ထားပါတော့ကိုးသမားတက်လာတဲ့အချိန်ဒါပေမဲ့ဟာလန်အနေနဲ့အယံနာပါပြီးတော့ဒီခန်စစ်ရဲ့ဒီလမ်းကြောင်းမှာသူ offside မဖြစ်အောင်ချိန်ကိုက်ပြေးနိုင်တာအဲ့ဒါသူရဲ့အားသာချက်ပဲကျွန်တော်တို့ Allen Haaland ကိုကြည့်လိုက်တောင်းတောင်းကောင်းဟို offside ဖြစ်ခဲ့တယ် Manchester City ကအခုဒီနေ့ပွဲကို AEC ပဲဟိုနီးပြားကအပြောင်းလဲတွေတောင်းလျှောက်လုပ်တယ် Grealish နဲ့ Doku အတွဲပြန်ထွက်ပြီးတော့ဒါဒီအပြောင်းလဲပေါ့လေခန်စစ်ကတော့အခုအတွဲမိနေတဲ့Jesco Guardiola ရဲ့ DSK နောက်အခန်းကြီးရဲ့မှာအခုလက်ရှိမှာ Rico Lewis ကိုအလေးအပြောင်းဝင်တယ်သူတို့က3-2-4-1 formation ကိုပြန်သုံးပြီးတော့ Kovacic က Rodri မပါတယ်လို့တော့မပြောမရအောင်တော်တော်ကိုကောင်းနေပြ။နောက်ဒီ De Bruyne တော်တော်လေးကောင်းပြီးတော့ Jack Grealish နဲ့ဟိုဘက်က Doku နဲ့တိုက်စစ် West Ham အမှန်တမ်းပြောရင်ဒီဘက်မှာရမန်ရန်ကအခွင့်အရေးအချို့လေးတွေရတယ်။ဘလောက်ပဲ။ကျန်တဲ့ချက်စီအများကြီးမရအောင်ဘာလို့ဆို West Ham အသင်းကို Man City ကထိန်းချုပ်ထားတာ။ကျွန်တော်ပထမဒုတိယပိုင်းမှာတလုံးတိုင်ထိသွားတယ် Cruz တိုင်ထိသွားတယ်တလုံးရေ။နောက်ဒုတိယပိုင်းအချို့မှာလွတ်ထွက်သွားတဲ့ moment West Ham ကတပွဲလုံးမိနစ်90မှာ5မိနစ်လောက်တစ်ခါ9မိနစ်လောက်တစ်ခါအဲ့လောက် moment ပဲရှိတယ်တပွဲလုံးက City ကထိန်းချုပ်ထားတာအေးစစ်စစ်ပဲနောက်ပိုင်း City က Guardiola ကိုကျွန်တော်ဟိုအဓိကအဲ့ဒါပါလဲဆိုအရေးသွေးရှိတဲ့နည်းပြ West Ham ရဲ့တံပြန်ကောင်တာတွေ West Ham ကစပြီးတော့ပွဲကို green ဖြစ်လာတဲ့အချိန်ပြန်ပြီးတော့ City ချက်ချင်းမထိန်းချုပ်နိုင်တဲ့အချိန်မှာ Matthias Cunha ကိုထည့်တယ်နောက်တစ်ဖက်ကဒီကွန်ဒုံကံကိုထည့်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ City ကချက်ချင်းထိန်းချုပ်တာဘာလို့ဆိုတော့အဲ့ဒီအချိန်မှာဘောလုံးကိုင်တဲ့ကစားမတွေဗောလေဒိုကူလိုတူးချင်းကျော်ဖြတ်ပြီးတော့ဘောလုံးအပြတ်များနိုင်တဲ့ကစားမတွေနောက်တစ်ဖက်က Grealish ကိုတောင်းပန်တွေကိုထုတ်ပြီးတော့တကယ်ဘန်နာဒိုဆီဘာကလည်းညာတောင်းပန်ကိုဝင်တဲ့အချိန်မှာသူကလည်းဘောလုံးကိုင်တယ်ဟိုဘက်က Nunes ကလည်းဘောလုံးကိုင်တယ်အဲ့ဒါတော့မှကွန်ဒုံကံကလည်းထိန်းတဲ့ခါမှာ City ကတော့ဘက်မှာဘာမှကိုမပြရသလောက်ပဲဒါ Allen Haaland တွင်းသွားတဲ့တွင်းကိုကတော့တကယ်ကောင်းတယ်ဒါအခု Manchester City ကစားဖို့ဘောမှာအခုပြရှိလုံးနဲ့ဒီကစားမကတော့ဒါအခုလက်ရှိနေထိုင်ရာပရီးမီးယားလိဂ်ကိုရောက်တာမှဘလောင်းမှမကြသေးဘူးဒါဒုတိယရာသီနဲ့တတိယရာသီတည်းပဲဝင်သားသေးတယ်ဟက်ထရစ်ရှိချင်းဟက်ထရစ်ရှိတယ်ဒါစီတီကရီးယားမှာလည်းဒါဟက်ထရစ်၁၀ချိန်ကျော်သွားပြီဒါတော်တော်ကောင်းတဲ့မှတ်တမ်းအခုဆိုရင်ဗျာဒါအခုလက်ရှိမှာစီတီမှာတွင်းကိုနဲ့ပွဲပေးကိုရည်ထွက်ကသူ့ရဲ့တွင်းကိုနဲ့ပွဲရည်ထွက်ပရီးမီးယားလိဂ်မှာတော့ကြောက်ဖို့တော့ကောင်းတယ်တူတူပဲကရီးယား24နှစ်အရွယ်ရှိတဲ့ကစားမတစ်ယောက်24ချိန် hat trick ကတော့ဒါတော်တော်ကောင်းတဲ့မှတ်တမ်းပဲအခုလက်ရှိမှာ Manchester City ကဒီနေ့ပွဲမှာကျွန်တော် De Bruyne လည်းတော်တော်လေးကောင်းတယ် KDB တော်တော်လေးကောင်းတယ်နောက်တစ်ခုကဒီတစ်ဖက်ကဒီ Allen Haaland ကတော့ဒါထိချက်အများကြီးမရှိဘူးဒါပေမဲ့သူရတဲ့အလုံးနောက် Rico Lewis ဆိုတော်တော်တိုးတက်လာတယ်နောက်ပိုင်းမှာ Kyle Walker တော့မှသိပြောစရာမလိုလောက်အောင်ဖြစ်ပြီးတော့ဒါအခုတော်တော်ကောင်းတာအခုလက်ရှိမှာ Manchester City ကရာသီအစမှာတကယ်ကို perfect star ပဲဘာမှပြောစရာမရှိဘူးသူတို့အတင်းကငိမ့်နေလောက်တက်ကင်တက်တယ်ပြီးတော့ဟိုသူတို့ပွဲစဉ်တက်မှာဒါ Chelsea ကိုသူတို့တူးစီးနေနိုင်တယ်ဒါ Kovacic နဲ့ Haaland တွင်းတယ်အဲ့ပွဲမှာလည်းသူတို့ထိန်းချုပ်တယ်ဒါနည်းနည်းလေး struggle ဖြစ်တဲ့ချေအပိုင်းလေးတော့ပဲရှိတယ်ဒုတိယပွဲ Ipswich Town မှာစောစီကိုပေးရတယ် AC ပဲဘာမှမဖြစ်ဘူးဒါအခုဒီပွဲမှာဆိုရင် West Ham ရဲ့ moment လေးအနှဲငယ်ရှိတယ်ဒါပေမဲ့အဲ့ moment လေးအနှဲငယ်ကိုသူတို့ kill လုပ်လိုက်တယ်ဒါအခုဆိုရင် Manchester City က3ပွဲကစား3ပွဲနိုင်ဒါအခုစရားထိတ်မှာလွတ်လွတ်ကျွတ်ကျွတ်ဖြစ်သွားတယ်ပို့ပြီးတော့ Allen Haaland ကရာသီအစပဲရှိတယ်3ပွဲမှာ9ဂိုးသွင်းတယ် back to back hat trick သွင်းတယ်ဆိုတဲ့အမှတ်တရတော့ကြောက်ဖို့တော့ကောင်းတယ်အခုလက်ရှိ City ကအခုကြည့်လေသူတို့မှာအခု Rico Lewis နဲ့ Kyle Walker ရှိတယ်အဲ့မှာလည်းနှစ်ယောက်ရှိတယ် Center back က John Stones လို့ပါတော့မပါသေးဘူးเนาะအဲ့ပြီးတော့မှ Ake လည်းကြံသေးတယ်အဲ့ပြီးတော့မှသူတို့တောင်မန်နေမှာလည်းသူတို့မှနှစ်စုံလောက်ရှိတယ်နောက်တော့ Phil Foden လို့ပါတော့မပါသေးဘူး Quinn လည်းကသူတို့ရဲ့အဓိကကစားမ Rodri တော့မပါသေးဘူး City ကအခု
ပို့ပြီးတော့ကစားမားတွေပို့ manage လုပ်လာတယ်ဂွာဒီယိုလာတွေနဲ့အခုလက်ရှိမှာဂျဘရိုင်းနာကိုပို့ပြီးတော့သူ save ပြောင်းလုပ်တယ်မန်ချက်စတာစီးတီးကတော့ဘာမှပြောစရာမရှိဘူးဝက်ဆန်ရဲ့ minute အနည်းငယ် moment လေးဒါပေမဲ့ဒီနေရာမှာကျွန်တော်ပြောချင်တာကမန်ချက်စတာစီးတီးမှုတ်ပန်းတဲ့တခြားအသင်းဆိုရင်ဝက်ဆန် growing ဖြစ်တဲ့အချိန်မှာ real မလုံနိုင်တဲ့နီးပြဆိုဝက်ဆန်က growing ဖြစ်နေနောက်ဆုံးအဲ့ပွဲကတူးတူးနဲ့ဖြစ်သွားနိုင်တဲ့အချိန်လေးမျိုးအဲ့ဒါကဂွာဒီယိုလာရဲ့အဓိကအားသာချက်ပဲတချက်တချက်ပြဝက်ဆန်ဘက်ကခိုးရဖို့ကကျွန်တော်ကြည့်တာကူဒူးစ်ကေဟိုဂျယ်ရဘိုဝဲနှစ်ယောက်ပဲရှိတယ်သူတို့နှစ်ယောက်ကအဓိကဝမ်ပစာကလည်းမစိုးဘူးတော့တော်တော်လေးကောင်းတယ်ဝမ်ပစာကလည်းသူ့ရဲ့ debut မှာတော်တော်လေးကောင်းတယ်နောက်တစ်ဖက်ကကွင်းလယ်ကဘာလို့လဲပကတ်တာမစိုးဘူးတော်တော်လေးကောင်းတယ်ဒါပေမဲ့မန်ချက်စတာစီးတီးကိုကောင်းရုံနဲ့မလုံလောက်ဘူး solid ဖြစ်ရမယ်အကုန်လုံးပထမပိုင်းမှာဟာလန်ကထုံးစံတိုင်းနှစ်ကိုးသွင်းတယ်ဒုတိယပိုင်းမှာသူဘာမှမရဘူး chance တောင်းလျှောက်သူ struggle ဖြစ်နေနော်စိတ်ပြတ်နေတယ်ဒါပေမဲ့တကယ်တမ်းကြားတယ် one chance one goal အဲ့ဒါက clinical ဖြစ်တဲ့တိုက်စစ်မှုတွေရဲ့အဓိကအားသာချက်ပဲဆိုတော့ city ကနောက်တစ်ခက်နောက်ပွဲနဲ့အတူဒါအခုလက်ရှိမှာဒါ3 goal တခုနဲ့နိုင်တော့ခု3ပွဲကစား6မှတ်တဲ့ manchester city ဇာတ်ထိပ်ကိုတက်ပြီးတော့ haaland က back to back hat trick တွင်တော့ပါလေအားလုံးကျေးဇူးတင်ပါတယ်